လာပါပန်မြမာကနေကြိုဆိုပါတယ်ဒီနေ့မှာတော့ညီမတို့အိမ်မနေင်းနဲ့ဝင်ဝင်ရှာနိုင်မယ်အလွယ်ကူဆုံးနဲ့ဟန်မိတ်လုပ်နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်ဒီအကြောင်းလေးတွေပြောခင်မှာညီမတို့ရဲ့ပန်မြမာကို subscribe လုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးပါညီမတို့က online ကနေငွေရှာတဲ့ဟန်မိတ်လုပ်နည်းတွေ online business အကြောင်းတွေဟန်မိတ်မှာပါဝင်တဲ့ကုန်ကျန်းပစ္စည်းတွေဘယ်လိုဝယ်ယူရမလဲဈေးကွက်ထဲမှာဘယ်လိုရောင်းချတင်သွင်းရမလဲဆိုတာတွေကိုပုံမှန်တိစက်ပေးနေရဖြစ်တဲ့အတွက် notification တွေ on ထားမယ်ဆိုရင်ညီမတို့ video အစ်တလေးတွေတင်တိုင်းအားလုံးစီရောက်မှာဖြစ်ပါတယ်အဲ့တော့အဆင်ပြေမယ်ဆိုရင်ဒီလိုလေးokay ဒီနေ့ကတော့ညီမတို့ပေါ့နော် surprise box လေးလောက်တဲ့နီးလေးကိုပြပြပေးတော့မှာဖြစ်ပါတယ်အဲဒါကတော့ပုံပစ္စည်းလေးတွေပါ79 color paper 2ရွက်အဲနောက်ပြီးတော့ဒီ get to ပေါ့နော် 1 ရွက်သတင်းစာ19အဟောင်းဆိုရပါတယ်ပီတန်းကက်ကြီးနောက်ပြီးတော့ bobbin ကော်တမျိုးမျိုးပေါ့နော်19ကတ်တဲ့ကော်လေးရတယ် silicone ကော်လေးရပါရှင်ဒီကတော့ညီမတို့ဒီ Valentine Day တို့နောက်တော့ဒီ Moon Day Happy Birthday ပေါ့နော် Birthday မှာပေးတဲ့ဒီ parcel ပုံးလေးတွေကိုအာကိုယ့်အကူဘယ်လိုဟန်မိတ်လုပ်မလဲဟိုဈေးကွက်ထဲကိုတင်တင်ရောင်းချနိုင်တဲ့အထိပေါ့နော်ဘယ်လိုခက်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 လေးနဲ့အစစ်စစ်လောက်ဆောင်သွားမလဲဆိုတာကိုအဓိကထားပြီးပြပြပေးတော့မှာဖြစ်ပါအရှင်အောင်ဆိုညီမတို့သတင်းစာဆက်ကူပေါ့နော်အဟောင်းဆိုရရယ်နော်သတင်းစာဆက်ကူအဟောင်းတစ်ခုမှာညီမတို့လုပ်ချင်တဲ့ပုံစံပေါ့နော်ညီမကတော့ဒီနေ့ကအသေးပုံပုံစံလေးပေါ့နော်လုပ်ပြမှာဖြစ်ပါတယ်တကယ်လို့အဝိုင်းလေးလုပ်မယ်ဆိုလို့ရှိရင်အဝိုင်းပုံစံလေးကိုဆွဲပါဆဝိုင်းနဲ့လည်းရတယ်လေးတောင်ဆိုဒီလေးတောင်ဆိုလို့ရှိရင်လေးတောင်ပေါ့နော်ညီမကတော့အခုအသေးပုံပုံစံလေးကိုဆွဲလိုက်တယ်ကိုမြင်သာယုံလောက်လေးဆွဲရင်ရပါတယ်နော်ပြီးတဲ့အခါမှာညီမတို့ကကြင်းနဲ့တခါလေးဒါလေးကိုဝိုက်ပြီးညှက်လိုက်ပါမယ်လိုမျိုးလေးတဲပုံပုံစံလေးကိုရပြီဆိုလို့ရှိရင်ညီမတို့ခုနအသုံးပြုမဲ့ဂတ်တူပေါ့နော်ဒီဂတ်တူပေါ်မှာညီမတို့ဒီသတင်းစာဆက်ကုပ်ပုံလေးကိုယူပြီးတော့ဒီဘောပင်ဖြစ်ဖြစ်ခဲတဲ့ဖြစ်ဖြစ်နဲ့ဝိုက်ပြီးတော့အရာလေးပေးလိုက်ပါမယ်အခုညီမတို့ပြလို့ပြအောင်မဲ့ဒီ surprise box လေးမှာဆိုလို့ရှိရင်ပါဝင်တဲ့ကုန်ကျန်းပစ္စည်းလေးရာဈေးမကြီးတဲ့ဒီကုန်ကျန်းပေါ့နော်တက်တာတဲ့ကုန်ကျန်းပစ္စည်းလေးကိုအသုံးပြုပေးထားဖြစ်ပါတယ်ဗီဒီယိုလေးရဲ့အဆုံးမှာညီမတို့ရဲ့ကုန်ကျန်းပစ္စည်းလေးတွေပါဝင်တဲ့ကုန်ကျန်းပစ္စည်းလေးရဲ့တန်ဖိုးလေးကိုလည်းပြပြပေးသွားမှာဖြစ်လို့အဆုံးသတ်ရရှိပေးပါအောင်နော်။ Okay ဒါဆိုလို့ရှိရင်ညီမတို့ဂတ်ထူဘူးကိုလည်းခုနလိုမျိုးကကြီးနဲ့ညှက်လိုက်တယ်။ဒီမှာတော့ညီမဒီညှက်တဲ့အချိန်လေးကိုမပြတော့ဘူးနော်။ဒီမှာတစ်ခုတည်ထားမှာကအသေးပုံလေးကိုညီမတို့အကြီးတစ်ခုအသေးတစ်ခုညှက်ကပါမယ်။အကြီးကိုညှက်လိုက်ပြီဆိုတာနဲ့အသေးလေးကိုကိုယ့်ကိုမှန်းပြီးရောင်ရောင်လေးသေးရဲ့ဟာလေးပေါ့နော်။ဘာလို့လဲဆိုတော့ညီမတို့ဒီကာလာပေပါမှာအရာပြန်ပေးမှာဖြစ်တဲ့အတွက်ဖြစ်ပါတယ်။တဲပေါ်ကိုအကြီးတစ်ခုအသေးတစ်ခုညှက်ပါမယ်ပြီးတဲ့အခါမှာခုနတိုင်းပဲညီမတို့အသုံးပြုမဲ့ဒီကာလာပေပါကိုအရာလေးပြီးလိုက်ပါမယ်ရှင်အရာပြီးပြီးတော့ဒီတိုင်းလေးပဲအသေးပုံပုံစံလေးညှက်လိုက်ပါမယ် okay အခုဆိုလို့ရှိရင်ညီမတို့ညှက်ထားတာလေးပေါ့နော်ဒီဂတ်ထူပြားလေးက2ပြားဒီကာလာပေပါလေးနဲ့အသေးပုံပုံစံလေးခုနဂတ်ထူနဲ့တိုင်းပြီးတော့ညှက်ထားတဲ့ဟာလေးကစုစုပေါင်း4ခုလို့ပါမယ်ဒီနေရာမှာညီမကကာလာပေပါလို့ပြောတယ်ကာလာပေပါဆိုတာကတော့အယောင်လှတဲ့အတွက်ကြောင့်မို့ညီမအသုံးပြုပေးထားပါတော့အယောင်လည်းပိုလှတယ်ဒါပေမဲ့ဒီနေရာမှာကိုအိုင်ဒီယာရှိရင်ရှိသလိုတခြားသောအာဆက်ကူပေါ့နော်တခြားသောပါကင်ဆက်ကူလေးလည်းရတယ်အလားစင်တဲ့ဆက်ကူမျိုးစုံရတယ်ပေါ့နော်နောက်တစ်ခုကကြတော့ညီမတို့ ready ပြင်ထားမဲ့အရာတစ်ခုကဂတ်ထူပါဂတ်ထူက5 cm နဲ့30 cm ရှိတယ်ရှည်ရှည်လေးပေါ့နော်ရှည်ရှည်လေးကိုညှက်ကမှဖြစ်ပါတယ်အနံက5 cm အလျားက30 cm ရှိတယ်။ရပေးလိုက်ပါမယ်။ဒီနေရာမှာကကြတော့ညီမတို့ထပ်ပြီးသတိထားကမှာကဒီအခုညီမတုံးတဲ့ဒီတုံးခုမြောက်တုံးတဲ့ဒီဆက်ကူကကြတော့ဂတ်ဆက်ကူဂတ်ထူဆက်ကူလို့ခေါ်ပါတယ်။ဂတ်ထူဆက်ကူပေါ့နော်ဂတ်ထူဆက်ကူအဖြူခွေးလေးပါ။အာတကယ်လို့အဖြူမရခဲ့လို့ရှိရင်လည်းကာလာနဲ့လည်းရပါတယ်။ဘာလို့ဆိုတော့ဖေးသားတွေမမြင်ရတော့အုံမှာဆိုတော့လေ။ဒီကတော့ဒါ A4 မဟုတ်ပါဘူးเนาะ A4 လို့မျိုးဆက်ကူအပါမဟုတ်ဘူးသူကဂတ်ထူဆက်ကူပါအာဖိဆာဂတ်ဒီမှာအသုံးပြုတယ်ဂတ်ထူမျိုးလည်းရပါတယ်အရာလေးပေးထားမယ်เนาะအခုဆိုရင်ညီမတုံးပြနေတာဂတ်ထူရဲ့ဒရင်းစာဆက်ကူရဲ့ကာလာပေပါရဲ့ဂတ်ထူအဖြူရဲ့လေးမျိုးရှိသွားပါပြီ။ဆက်ကူလေးမျိုးအသုံးပြုပြီးတော့ညီမတို့ surprise box ဒါမှမဟုတ် birthday box ပေါ့နော်။အဲဒါမှမဟုတ်ခုနောက်ပိုင်းဆိုခေစားကြရပေါ့နော်။ဒီ handmade box လေးဆိုလို့ရှိရင်ပတ်စံပို့ပြီးတော့ဒီဈေးကွက်ထဲမှာပို့ပြီးတော့ဈေးကောင်းရတယ်ပေါ့။
ready made လာတဲ့ဘူးလေးတွေဆိုလို့ရှိရင်များသောအားဖြင့် city map တို့ဒီ store ဆိုင်တို့မှာဝယ်ယူမယ်ဆိုလို့ရှိရင်အနိုင်ဆုံးဈေးကဒီဘူးရွယ်စားပုံမူတည်ပြီးတော့3,800 4,500 5,000 12,000 10,000 ကျော်အစားစားရှိပါတယ်ဒါကတော့ site ပုံမူတည်ရပေါ့နော်ညီမအခုလုပ်ပြတဲ့ site လေးဆိုလို့ရှိရင်ညီမတို့နားဒီ city map လေးမှာဝယ်ယူမယ်ဆိုလို့ရှိရင်ဒီလိုထူးထူးတဲတဲလေးနဲ့ကောင်းလာဆိုရင် 5,500 ပေးရပါတယ်တချို့ site တွေမှာလည်း 5,000 ပေးရပေါ့နော်အဲ့တော့ညီမတို့ကဒီဟမ်းမိတ်လေးကိုတည်တည်တတ်တဲ့လုပ်ဖို့ပဲလိုပါတယ်ဈေးကွက်ထဲမှာရှိပါတယ် Valentine Day လို့နေမျိုးတွေနောက်ပြီးတော့ဒီဒီပေါ့ Valentine Day အဓိကဆိုလို့ရှိရင်ညီမတို့ဒီလိုဘူးတွေကဘူးရီပေါင်းများစွာရောင်းရတယ်ပေါ့နောက်ပြီးတော့ birthday အတွက်လည်းညီမတို့ဒီဒီလိုဘူးလေးတွေကိုဈေးကွက်ဝင်အောင်ချလို့ရပါသေးတယ်ဒါကြောင့်မို့လို့ကြိုးစားပြီးတော့လက်လူကြီးဖို့အကြံပြုစေချင်ပါတယ်ဒါအရန်ကိုအသုံးဝင်တဲ့စီးပွားဖြစ်ဟမ်းမိတ်ရောင်းချတဲ့လုပ်နည်းလေးတစ်မျိုးဖြစ်ပါတယ်အခုညီမညှက်ထားတဲ့ဒီအဖြူရောင်ချောင်းလေးတွေကအနံ 5cm အလျား 30cm ရှိပါတယ်ဒါမျိုးအချောင်းလေး၄ခုတိတိကိုကြိုညက်ထားဖို့လိုပါတယ်ပါဝင်ပစ္စည်းလေးတွေညီမအရင်ဆုံးတစ်ခုချင်းညက်ပြပါမယ်နော်ဒါမျိုးကို၄ခုတိတိညက်ထားမယ်ပြီးရခါမှာတော့ညီမတို့အဲဂတ်တူ2ခုမှာပေါ့နော်ဂတ်တူ2ခုမှာညီမတို့ဂတ်တူတစ်ခုယူမယ်ယူပြီးတော့ဘေးနားနေပြီးတော့ခုနညီမတို့ညက်ထားတဲ့ဒီအမြောင်းလေးကိုပေါ့နော်အသေးပုံပုံစံလေးထောင်ပြီးတော့ကတ်ကပ်ပါမယ်ဒီရလေးကိုညီမကြော်လိုက်ပါမယ်နော်ဒါရိုးတနက်ကွန်နဲ့ကတ်တဲ့အတိုင်းပါပဲကတ်လိုက်ပါတယ်ကတ်လိုက်ပြီးရခါမှာတော့ဒီလိုလှမ်းမယ်ဆိုလို့ရှိရင်အပေါ်နဲ့အောက်ကိုညီမတို့တင်းုံတေးထားဖြစ်တဲ့အတွက်ကြောင့်မို့လို့ပို့ပြီးရခိုင်ခန့်အောင်လို့ဒီစက်ကူလေးတွေပေါ့နော်အလျားလိုက်လေးတွေအပေါ်နဲ့အောက်နဲ့ကိုဖိတ်ဖိတ်ပြီးတော့ဒီလိုတွဲကတ်တဲ့ပုံစံမျိုးလေးကတ်သွားပါမယ်တိတ်နဲ့ကတ်လိုက်ရပါတယ်နော်ညီမကတော့ဒီစက်ကူဒီခုနကကလာပေပါမှာစက်ကူပို့ထားတဲ့အပိုင်းစာလေးကိုအသုံးပြုပြီးတော့ပဲကတ်ထားဖြစ်ပါတယ်အိမ်မှာတိတ်နဲ့ပဲကတ်မယ်ဆိုရင်လည်းရပါတယ်နော်ဒါမျိုးကိုခုနကအတိုင်းပဲနှစ်ခုတိတိလုပ်ပါမယ်အတိတ်ပဲကတော့ညီမတို့ဒီဘူးလေးလုပ်တဲ့အခါမှာအပေါ်ဘူးနဲ့အောက်ဘူးပေါ့နော်ဒီဘူးလေးမှာညီမတို့လုပ်ပြတဲ့အတိုင်းပဲကတ်ထူမှာဖေးသားကတ်မယ်ဖေးသားကတ်ပြီးဖေးသားနဲ့အောက်နဲ့ကိုတိတ်နဲ့ဖြစ်ဖြစ်ညီမတို့စက်ကူအပိုင်းစာလေးနဲ့ဖြစ်ဖြစ်တဲလိုက်တယ်ပြန်ကတ်လိုက်တယ်ပြန်တွဲလိုက်တယ်ပေါ့နော်ပြန်တွဲပြည့်ရခါမှာတော့ညီမတို့မလမပဖြစ်နေတဲ့အရာတစ်ခုလုံးကိုခုနကတော့ညီမတို့ညှက်ခဲ့တဲ့ကလာပြပါအသေးပုံလေးနဲ့ပြန်ပြီးတော့အောက်ဖိတ်လေးကတ်ပါမယ်ဈာထဲမှာညီမကော်ကတ်တဲ့ဆင်လေးကိုခြံထားခဲ့ရတော့အရန်ကိုလွယ်ကူတဲ့အတွက်ကြောင့်မို့လို့ညီမခြံထားခဲ့တာပါအာကြည့်ရှုတဲ့သူတွေလည်းပြင်းနေမှာဆိုလို့ပါရှင်အခုညီမတို့အဓိကဒီလုပ်တဲ့ပုံစံလေးကတော့ခုနကညီမပြောတဲ့အဆင့်နေတိုင်းပေါ့နော်အောက်ဖိတ်ကတ်တဲ့ဆင်ကိုရောက်ပါပြီညီမတို့ခုတတိထားပါကအခုလုပ်တဲ့ပုံကအသေးပုံအသေးဆိုလို့ရှိရင်ညီမတို့ info ကတ်တဲ့အခါအေးဒီ color paper ကတ်တဲ့အခါမှာလည်းအသေးပုံကို site တူနေပဲကတ်ရမှာဖြစ်ပါတယ်ညီမတို့စောစောတော့ကဗီဒီယိုအစပိုင်းမှာအသေးပုံကိုအသေးတစ်ခုအကြီးတစ်ခုလုပ်ခဲ့တာမှတ်မိသေးရဲ့နော်အဲ့အဲ့လိုမျိုးပဲအကြီးဆိုလို့ရှိရင်အကြီးအောက်ပိတ်အသေးပုံနဲ့ကတ်ပြီးရောအသေးဆိုလို့ရှိရင်အသေးအောက်ပိတ်အသေးပုံလေးနဲ့ကတ်သွားပါမယ်ပြည့်ရခါမှာညီမတို့တေချာခံအောင်လို့ဒီတေချာလေးပေါ့နော်ကပ်မယ်အဲညွေလက်တွေကအတန်ရှင်းနေဖို့လိုပါတယ်ညီမတို့ရဲ့ဒီလက်တွေကမတန်ရှင်းလို့ရှိရင်ဒီဘူးလေးဒီမှာဆုံးချင်းသွားလို့ရှိရင်အဆင်မပြေပါဘူးတတ်တတ်ပြတ်လေးနဲ့လက်ကိုကပ်ပါမယ်ကဲခုဆိုလို့ရှိရင်တော့ညီမတို့ဒီအောက်ပိတ်လေးနှစ်ခုပေါ့အောက်ပိတ်တစ်ခုအပေါ်ဘုံတစ်ခုအတွက်ကိုအသေးပုံအကွက်ကလေးနှစ်ခုလုပ်ပြီးသွားပါပြီနော်ဒီလိုလေးဖြစ်သွားပြီတေချာလေးခံအောင်ကပ်ပါညီမတို့ရဲ့ဒီပြုလုပ်လိုက်တဲ့ handmade ပစ္စည်းလေးတွေကလက်ရတည်တတ်မှုရှိတော့မှနောက်ပြီးတော့ခိုင်ခန့်မယ်ရောင်လေးသွေးလေးလှမယ်ဆိုမှဈေးကွက်ထဲမှာဈေးကောင်းရမှာဖြစ်ပါတယ်ဒါအပေါ်ဘေးနဲ့အောက်ဘေးဖြစ်သွားပြီဆိုတော့ညီမတို့ဒီလိုမျိုးအန်ကွက်ကလေးဖြစ်သွားပြီပေါ့နော်ဒီခါမှာတော့ညီမတို့ဘေးနဲ့အပေါ်နဲ့ကိုတွဲထားတဲ့ဒီအသားလေးတွေကနည်းနည်းရုပ်ပြတ်နေရပေါ့နော်အဲ့ဒါကိုညီမတို့ဖုံးကွယ်ဖို့အတွက်ကိုညီမကဖဲချိုးခွေလေးအသုံးပြုထားပါတယ်ဖုံးလဲဖုံးမယ်လှလဲလှသွားအောင်လို့ဖဲချိုးလေးကိုအရောက်အနီးရောက်ရဲရဲလေးပေါ့နော်အလိုလေးတော့ပြထားပါတယ်ဒီဖဲချိုးခွေလေးဆိုလို့ရှိရင်သူကနှစ်လက်မဆိုင်လို့ခေါ်ပါတယ်ဒီနေရာမှာညီမတို့တတိတခုတတိထားမှာကခုနပြောခဲ့တဲ့အတိုင်းပဲဒီဘေးမှာထောင်လိုက်ပတ်ထားတဲ့စကူသားလေးကဂတ်တူဖြစ်ဖို့လိုပါတယ်နော်ဂတ်တူဖြစ်မှသာလေခုလိုမျိုးအလှဆင်တဲ့နေရာမှာတောက်တောက်တင်းတင်းလေးနဲ့ခိုင်ခတ်မှုရှိမှာပါ A4 ရိုးရိုးဖြူကိုမကတ်ခဲ့ပါနဲ့ A4 ကြအရန်ပျော့လုံးအောင်ကြည့်တော့အဆင်မပြေပါဘူးနော်ဒီနေရာမှာဖဲချိုးခွေလေးမကပ်ပဲနဲ့တခြားတော့ကိုစိတ်ကူးရှိတဲ့ဒီဘလို decoration မဆိုဘလို idea မျိုးမဆိုကပ်လို့ရပါတယ်ခုကြည့်နေတဲ့ညီမတို့ fan တွေကနေပြီးတော့ဒီလိုဘူးလေးတွေလုပ်ပြီးတော့အလတ်လာပပလေးပေါ့နော်ဘလို့လုပ်မယ်လုပ်ဖြစ်တဲ့သူရှိမယ်လိုက်လုပ်ဖြစ်တဲ့သူရှိမယ်ဆိုလို့ရှိရင်လည်းလုပ်ဖြစ်တဲ့ပုံလေးတွေကိုညီမတို့ဒီ comment အောက်မှာပုံလေးရဲ့ channel ပေးခဲ့ပြီးလို့ရပါရှင်အာဒါဆိုလို့ရှိရင်ညီမကအဆုံးထိကပ်မယ်နော်အဆုံးထိကိုဒီလိုလေးကပ်လိုက်ပါမယ်
ညီညာလေးဖြစ်ဖို့လိုအပ်ပါတယ်ဆက်ဆက်ခါခါစားမှာကိုကအရန်မဆွဲသေးတဲ့အတွက်ကြောင့်မလို့မညီဘူးဆိုရင်လည်းပြန်ခွာလို့ရတယ်ညီတယ်ဆိုလို့ရှိရင်လည်းကတ်လို့ရပါတယ်အားလုံးပြီးတော့မှပြန်ခွာပြီးကတ်လိုက်လို့ရှိရင်တော့အရန်ရုပ်ဆူသွားတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကော်မချောက်သေးခင်မှာပဲနည်းနည်းအဲစောင်းသွားတယ်ရွက်သွားတယ်ဆိုလို့ရှိရင်လည်းအဲ့ချိန်မှာထိမ့်ပြီးတော့ကတ်လို့ရပါအရှင်လေးကိုတခြားကင်ပြီးတော့စစ်ရှင်နဲ့ရှင်နဲ့ကတ်လိုက်ပါမယ်ဒါတော့နောက်ဆုံးအဆင့်လို့ပြောလို့ရတယ်ဒါလူတွေရဲ့အမြင်ပေါ့နော်အမြင်ကောင်းတဲ့ကောင်းစီတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့တခြားကယူဆိုင်ပြီးတော့ကတ်စီချင်ပါတယ်ဒီလိုမျိုးညီညာလေးပါတစ်ခုရတော့ရင်နောက်တစ်ခုလည်းကတ်ပါမယ်တစ်ခုစလုံးကတ်သွားမယ်ဆိုလို့ရှိရင်တော့ညီမတို့အလှဆင်တဲ့အပိုင်းကိုသွားပါမယ်ရှင်အပေါ်မှာလှဆင်တယ်လှဆင်တဲ့အခါမှာလည်းရိုးရိုးရှင်းရှင်းပုံစံလေးကိုလှဆင်တယ်ပေါ့နော်ဒီနေရာမှာညီမတို့ဒီအတွင်းပိုင်းမှာကတ်တူအရောင်လေးပေါ်နေရဆိုတော့ပို့ပြီးလှပသွားအောင်လို့ညီမတို့ခုနအသေးပေါ်အဝိုင်းရုံလေးကို၄ခုညှက်ခဲ့တာမှတ်မိရဲ့နော်၄ခုညှက်ခဲ့တာအတွင်းမှာတစ်ခုစီထည့်ပြီးတော့ကတ်လိုက်ပါမယ်ဒီနေရာမှာလည်းညီမတို့ညီညာလေးဖြစ်ဖို့အတွက်လိုအပ်ပါတယ်လက်တတန်လေးတုံးပေးပါညီမတို့ကဟန်မက်ပစ္စည်းနဲ့စီးပွားရှာတဲ့သူတွေဟန်မက်ပစ္စည်းကိုဝါသနာပါလို့ညီမတို့ကဗီဒီယိုနဲ့တင်ပြတယ်ညီမတို့ fan တွေကလည်းဝါနာပါရတဲ့လည်းလုပ်ကြရပေါ့နော်ဒါကြောင့်လက်ကလေးတွေတန်းတန်းမြတ်မြတ်လေးထားပြီးလုပ်ပေးတာအဆင်ပြေပါအရှင်အောက်ကတစ်ခုလည်းအဝါရောင်ပြားလေးကပ်မယ်နော်ညီမကဗီဒီယိုအရန်ရှိတော့မှဆိုလို့တခြားမကပ်ပြတော့တာပါအတိအကျတော့ဖြစ်စဉ်တွေကဒီတိုင်းပဲပေါ့နော်အဲဆိုရင်ဒီလိုဘူးလေးတွေထဲမှာပစ္စည်းလေးတွေထည့်မယ်ထည့်လို့ရရပေါ့နော်အခုညီမအပေါ်မှာဒီသူ့နဲ့လိုက်ဖက်တဲ့ဖဲချိုးအညီအောင်လေးကိုချိုးထားပါတယ်ဖဲပြားချိုးနည်းလေးရလဲညီမသူတိကျမပြတော့ဘူးเนาะညီမတို့ရဲ့ share video တွေမှာဒီဖဲပြားလေးတွေဘယ်လိုချိုးအောင်လဲဆိုတဲ့ video ပိုင်းလေးရှိတယ်အဲ့ဒါလေးတွေရှာပြီးကြည့်လို့ရပါတယ်ရှင်ဖဲချိုးကြီးကြီးလေးချိုးမယ်ညီမကအညီအောင်နဲ့အဝါရောင်ကိုဒီနေ့ trend ဖြစ်နေတုံးထားတယ်ပေါ့เนาะဒီနေ့ fashion က yellow နဲ့ red ပေါ့အဲ့ခါကျတော့ညီမကဖဲချိုးကိုလည်းသူနဲ့လိုက်ဖက်တဲ့ညီညီရဲရဲလေးကိုပဲဖဲချိုးချိုးထားပါတယ်အစားထွက်နေရာလေးတွေရှိရင်တခြားလေးလက်စားတက်မယ်နော်ခင်လို့ဆိုရင်တော့နှပ်ပသွားပြီးဘူးခွေးနားမှာအစာလေးထွက်နေရာရှိလို့ရှိရင်လည်းကကြီးလေးနဲ့ညက်မယ်နော်ခဲဟိုကို့အိမ်မှာအလှတုံးတာဆိုရင်တော့ဒီမညီညာလက်ကိစ္စမရှိဘူးပေါ့ရောင်းတဲ့အဖြစ်ကိုညီမတို့ပစ္စည်းဆိုင်နေမှာတွေးမယ်ဆိုလို့ရှိရင်တော့နှပ်ပဖို့လိုတယ်တည်တက်ဖို့လိုတယ်အနားတွေမှာဒီလိုလေးအတွန့်အတွန့်လေးထွက်နေရာရှိလို့ရှိရင်တခြားလက်စားတက်ပြီးမှဆိုင်တွေကိုတင်သွင်းပါနော်ပါပြီဆိုလို့ရှိရင်တော့ညီမတို့ surprise box လေးရပြီပေါ့နော်ဒီညီမခုကင်ထားတဲ့ဘူးရွယ်စားမျိုးလေးဆိုလို့ရှိရင်အများသားဖြင့် chocolate ထည့်တယ်လက်ပတ်နာရီလေးတွေဆောက်ပေးကြတယ်ကလေးလေးကောင်းစီချိုးလေးတွေ surprise box နေနဲ့ပေးကြတယ်နောက်ပြီးတော့ချူချင်းပေါ့နော်ချူချင်းလေးပေးကြတယ်ပြန်လန်ပေါ့နောက်ပြီးတော့အစုံပါပဲညီမတို့ဒါ7နေနဲ့ဒီလိုမျိုးဖဲချိုးခွေတစ်ခွေဆက်လို့ရတဲ့ပမာဏပေါ့နော်ထည့်လို့ရတဲ့ပမာဏကိုထည့်ပြရဖြစ်ပါတယ်ရှင်အားလုံးပဲပြီးတော့ပါပြီ။ဒါဆိုရင်တော့ကုန်ရဲရဲ့အရင်ကိုပြပြမယ်။ညီမတို့သုံးခဲ့တဲ့ဂတ်တူပမာဆုံးဂျက်ဆက်ကူကဈေးနှုန်းလုံးဝမရှိဘူး။အော်ဈေးနှုန်းမရှိဘူး။နောက်ပြီးတော့ကလာပြီ
ပါပေါ့เนาะကလာပင်ပါတရွက်ကို150ပေးရပါတယ်နှစ်ရွက်ဆိုတော့300ပါနောက်ပြီးတော့ဖဲချုပ်ခွေဖဲချုပ်ခွေကလည်းသူကအနည်းငယ်ပဲသုံးပြရဆိုတော့900ပူလောက်တော့ဝင်တယ်နောက်ပြီးတော့ကော်တော့ရတယ်ပေါ့เนาะအလုံးပြည့်စည်တွက်လိုက်တဲ့အခါမှာညီမတို့ရဲ့ဒီဘူးရင်းလေးက1200မကျော်မြန်မာငွေကျပ်1200မကျော်ဘူးအလုံးဆုံးကျော်မယ်ဆိုတော့1500ပေါ့เนาะ1500ရှိတယ်ဒီလိုဘူးလလလေးထွက်လာပြီးအချိန်ကိုကအချိန်နဲ့ဒီလှပတဲ့တည်တက်မှုတော့ပေးရတာပေါ့เนาะဒါလေးကိုညီမတို့စာနေမှာပြန်သွင်းမယ်ဆိုရင်စရိုးဆိုင်ဒီဇိုင်းမှာဒီလို surprise box ကိုညီမကိုတိုင်း5000ကျပ်ပေးပြီးတော့ဝယ်ခဲ့ရပါတယ်။ဒါကြောင့်မို့လို့ပြည်လက်မှုပညာ handmade ကိုလည်းဒါလေးစားသမှုနဲ့ပေါ့နော်။ညီမတို့ဒီလိုပစ္စည်းလေးလုပ်ပြီးတော့ဖန်တီးပြီးရောင်းချမယ်ဈေးဘက်တင်နေမယ်ဆိုရင်တပူတပူအနည်းဆုံး2000-3000လောက်တော့မြတ်တင်လို့ရပါတယ်နော်။အားလုံးပဲစင်ပြေချောက်ပို့ကြပါစေရှင်။ကျေးဇူးတင်ပါတယ်နော်။ညီမတို့ channel လေးကိုလည်း subscribe လုပ်ထားပါ။